ျွန်တော်အခုရောက်နေတဲ့နေရာကတော့ထိုင်းမြန်မာနယ်စပ်မှာပါအခုရက်နေတဲ့နေရာကမဲဆောက်ဖက်ချမ်းမှာနောက်မှာတော့မြဝတီပါဒီချစ်ကြည်တရားအမှတ်တက်မှာဆိုလို့ရှိရင်လည်းပဲမြဝတီဘက်ကနေပြီးတော့ထိုင်းဘက်ကိုကူးလာနေတဲ့သူတချို့ကိုအခုညနေပိုင်းမှာတွေ့နေရပါတယ်ဆိုတော့အဲ့ဒီလာတဲ့သူတွေကတော့ဒီမဲဆောက်မှာတပတ်လောက်နေထိုင်ခွင့်လက်မှတ်ရတယ်လို့ရပါတယ်ဒီကနေ့ကအခုလက်ရှိအခုညနေ6နာရီဝင်းကျင်လောက်မှာတော့အခုကဒါမှလူတွေအသွားလာရှိနေတုန်းပဲပေါ့အဲအဲ့လိုပြောလို့ရတယ်ပေါ့ပြီးတော့ဒါအခုတိုက်ပွဲဖြစ်တာအခုမဲဆောက်ထဲကိုနေနိုင်ဟိုပါနေကင်း7နာရီဝင်းကျင်လောက်ကဆိုရင်ကိုနာတူအနီးတဝိုက်ကိုရောက်လာတာလူပေါင်း1000ဝင်းကျင်လောက်ရှိမယ်ပေါ့နော်ဒါပေမဲ့ဒီမိနေရာဒီမှာဘယ်လောက်ရောက်လဲဆိုတော့ပြောမတတ်ဘူးပေါ့အဲ့တော့ကိုအနီးတဝိုက်တဝိုက်မှာတော့အနည်းဆုံးလူပေါင်း1000လောက်ရှိအဲ့အခုလက်ရှိအချိန်ကလည်းဒီကစားမှာတော့ဖြတ်တန်းမှုဒေတာရှိနေတယ်တိုက်ပွဲကလည်းအခုအချိန်ကနည်းနည်းရပ်နေတဲ့သဘောတော့ရှိတယ်လို့အဲ့လိုပြောရမှာဟိုသူတို့တွေဒီမြဝတီမှာကြာတော့ဘယ်လိုနေကြလဲမြဝတီမှာကြာတော့အခုခံမှန်းကြီးပေါ်အခုလက်ရှိတိုက်ပွဲဖြစ်နေတဲ့နေရာနေပြီးတော့ဒီဘက်ကန်းဖူးဘက်ကိုရွှေ့နေတဲ့လူတွေရှိတယ်ပြီးတော့ဖုံးချောင်းတွေမှာရွှေ့နေတဲ့လူတွေရှိတယ်အဲနောက်ဆုံးဘယ်လိုလဲဆိုတော့ခုဘက်ကနေပြီးတော့နေလို့အဆင်မပြေတဲ့လူတွေပါတယ်ဒီဘက်မဲဆောက်ဘက်ကကူးလာခဲ့ကူးလာကြတာပေါ့အဲ့ပုံစံမျိုးပေါ့အဲ့တော့မြောက်ဝတီမှာတော့အခုလက်ရှိကလူတွေအကုန်လုံးတော့မဟုတ်ပါဘူးကြံတဲ့လူတွေကြံနေကြသေးတယ်ပေါ့ဒီသဒ္ဒါနာအနီးတစ်ဝိုက်မှာလာပြီးတော့စစ်ပေးရှောင်နေကြတဲ့လူတွေတော်တော်များများရှိကြသေးတယ်အခုဒီသဒ္ဒါအကူးလာတဲ့လူတွေကိုကြတော့ဒီထိုင်းဘက်ကဟိုအစိုးရဒီတာဝန်ရှိသူတွေအစီအစဉ်နဲ့နေဖို့ထိုင်ဖို့တွေဝင်စီစဉ်ပေးတာတွေရှိလားရှိတယ်လို့တော့ကြားတယ်လူပေါင်းတသိန်းလောက်သူတို့လက်ခံပေးမယ်လို့ပြောမှန်းကြားတယ်ပေါ့မဟုတ်ဘူးအခုလောလောဆယ်အခုလောလောဆယ်ဒီနေ့လာတဲ့သူတွေဆိုလို့ရှိရင်သူတို့ဘယ်လိုနေကြရလဲဟောဒီနေ့လာတဲ့လူတွေကတော့အခုလာတာတော့သူဒီနေဆက်လမ်းကြောင်းတော့သူတို့ဖွင့်ပေးထားတယ်ပေါ့ဒါမှမဟုတ်ဟိုဘက်မှာတော့ကို့အစီအစဉ်နဲ့ကို့နေရမယ်သဘောမျိုးပေါ့အဲ့ပုံစံမျိုးတော့ရှိမှာပေါ့ဒီအမှတ်တနေဆက်တရားအောက်မှာပါဆိုတော့ဒီနေဆက်တကြောမှာအဲခုနကတော့အားလုံးအဲဟိုနှစ်ယောက်တရဲစီစောင့်နေကြတယ်အခုတော့ဒါသူတို့အဲဒီနေဆက်မှာကားနဲ့ဖလှည့်ပြီးတော့ဟိုကင်းပတ်တာပေါ့ဟိုဘက်ကအခြေအနေတွေနောက်ဟိုဘက်ကကူလာတဲ့သူတွေဒီဘက်မှာလည်းပဲအလုံးဘေးကင်းလုံခြုံအောင်ထိုင်းစစ်တပ်အနေနဲ့ဒီမှာအဲလုံခြုံရေးတွေချထားတယ်ဒါပေမဲ့ကိုရောကတော့ဒီမဲဆောက်မှာတော့များသောအားဖြင့်ရဲတွေကိုတွေ့ရတတ်တယ်အခုတော့ရဲတွေဘာတွေလဲလုံးဝမရှိဘူးလို့သိရတယ်အဓိကကတော့စစ်တပ်ကနေပဲလုံခြုံရေးကိုအပြည့်အဝယူထားပေးတယ်အာမနေ့ညတုန်းကတော့ဒီမြဝတီရဲ့မြို့ဆောင်တပ်ခလာရ209ကို KNL နဲ့ပူးပေါင်းတပ်တွေကနေပြီးတော့ဝိုင်းပြီးတော့တိုက်နေပါတယ်ဆိုတော့စစ်ကောင်စီဘက်ကလည်းလေရင်တွေဝါတွေနဲ့ဘုံတွေဝါတွေလာချဲတယ်အပြောက်တွေဝါတွေနဲ့လည်းပစ်ခတ်တယ်လို့ပြောပါတယ်ဆိုတော့ဒီမနေ့ပိုင်းမှာတော့9နာရီခွဲ10နာရီလောက်ထိတိုက်ပွဲတွေဖြစ်နေပါတယ်ဖြစ်ပြီးတော့အခုမိုးလဲအုံနေနောက်မိုးပွဲလေးတွေလည်းကျလာတဲ့အခါကျတော့ဒီတိုက်ပွဲကတော့ရပ်သွားတယ်ဒါပေမဲ့လည်းပဲအခုဒီညနေပေါ့နော်အဲ9နာရီခွဲလောက်ပေါ့ဆိုတော့အခုချိန်မှာဆိုလို့ရှိရင်လည်းပဲခုနကလက်နဲ့ကြီးတန်လားဟိုလေရင်ကနေဘုံကျဲတဲ့အတန်လားတော့မသိဘူးဟိုအဲ့လိုဒီပောက်ကွဲတန်တွေကိုကြားရပါတယ်တစ်ချက်တစ်ချက်ဒီနေ့မှာပဲနောက်ဒီဖန်ဘက်ကနေပြီးတော့စစ်ကားနဲ့အစီး30လောက်ပေါ့လေတန်ချက်ကကားတွေရောနောက်ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေရောအစီး30လောက်နဲ့ဒီမြရီဘက်ကိုတက်လာတယ်ဆိုပြီးတော့လည်းသတင်းတွေကြားနေရပါတယ်ဒီနေဆက်မှာတော့ဒီနေဆက်တခြားမှာတော့ဒီထိုင်းစစ်တပ်ကနေပြီးတော့လုံခြုံရေးယူထားတာကိုတွေ့ရပါတယ်ဆိုတော့ဒီ guide 100လောက်မှာ2ယောက်2ယောက်စီချထားပါတယ်